အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Pay Tag အားလုံးမင်္ဂလာပါဒါကျွန်တော်တို့ Euro ရဲ့အဖွဲ့အစည်းကိုကြည့်ပြီးတော့ဒါကျွန်တော်တို့ Pay Tag တော်တော်များများအထူးပြင်ဖို့လေဒါ Euro ရဲ့ပြိုင်ပအသင်းတွေအားလုံးက Germany ရဲ့ခြေစွမ်းကိုတော်တော်လေးဒါသဘောကျကြမယ် Impressive ဖြစ်တယ်လို့ပြောရတာပေါ့လေဒါဒီပွဲမှာဆိုရင် Germany မှာတကယ် Quality အပြည့်ကစားပွဲအများကြီးခြေစွမ်းပြသွားတယ်တိုက်စစ်က Harvard ခြေစွမ်းပြတယ် Musiala ဆိုဒီပွဲရဲ့မနောတမရှာတယ်။နောက် Florian Vice ကဒီပွဲရဲ့ Euro ပြိုင်ပွဲရဲ့ပထမဆုံးကိုတွင်းခဲ့ပြီးတော့မှဒါကွင်းလေကဆို Toni Kroos က passing 102 chain passing လောက်တာမှာ102 chain complete ဖြစ်ပြီးတော့ Ekai Gundogan ရဲ့တကယ် link up play နောက် late run လေးတွေနောက်တစ်ခုကသူ့ရဲ့ဒီ off the ball movement တွေတော်တော်လေးကောင်းတယ် Germany ကဘာမှပြောစရာမရှိဘူး။ defensive ပိုင်းမှာ Germany အရင် solid ဖြစ်တာမှန်တယ်။ဒါပေမဲ့မလိုလားအပ်တဲ့position တွေကနေဂျာမနီကကိုယ်တွေပြန်ပြန်ပေးနေရတဲ့အချက်တစ်ချက်ကတော့ဒါဂျာမနီဘာလို့ဆိုဂျာမနီကနောက်ဆုံးကစားခဲ့တဲ့ပွဲတွေအားလုံးကိုကြည့်ရင်12ပွဲမှာပေးကိုဒါအကုန်ပေးရတာဂိုးမပေးရတဲ့ပွဲရှားတယ်ယူကရိန်းကိုဂိုးမရှိသေးကြပြီးတဲ့အချိန်မှာဂျာမနီကအခုနောက်ဆုံးမှာဒါအခုစကော့တလန်ကိုဂိုးပေးရတယ်ဂရီကိုဂိုးပေးရတယ်ယူကရိန်းကိုဂိုးမပေးရဘူးပြင်သစ်ကိုဂိုးပေးရပေမဲ့နယ်သာလန်ကိုဂိုးပေးရတယ်နောက်ဒါမက်ဆီကိုဂိုးပေးရတယ်အော်စတြေးလျကိုဂိုးပေးရတယ်ယူနိုက်တက်စတေ့ကိုဂိုးပေးရတယ်ဂျာမနီကတောင်းလျှောက်ဂိုးပေးရအဲ့ဂျာမနီရဲ့ခံစားပြဿနာကလည်းကျွန်တော်ပိုင်းကပြောစရာမရှိဘူးတိုနီခရုဆိုရင်ဒီပထမပိုင်းမှာတည်းကတော်တော်ကောင်းတာပွဲလုံးမှာတိုနီခရုကနေရာဆုံးမှာရှိတယ်နေရာဆုံးမှာရှိတယ်သူတောင်းလျှောက်ဆွမ်းဆောင်သွားတယ်ဒါတကွင်းလုံးမှာတူးကြီးပဲတကယ်ပထမပိုင်းမှာဆိုရင်လောင်းပါစင်5ချိန်ပေးတယ်5ချိန်လုံး complete ဖြစ်တယ်ဒါကြောက်ဖို့ကောင်းတယ်မှတ်တမ်းတော့တိုနီခရုကဒါတိုနီခရုကတကယ်လက်ရှိမှာဒီကမ္ဘာဘောလုံးလောကရဲ့ legend တယောက်အနေနဲ့တကယ်ကိုခြေစွမ်းပြတဲ့ကစားသမားတယောက်ဖြစ်ပြီးတော့အခုဘိုဒီဂျာမနီအတွက်လည်းတကြောပြန်လာတဲ့ချိန်မှာခြေစွမ်းပြတယ်အခုကဘာလဲဆိုတော့ဂျာမနီမှာကကွင်းလေကခရုရှိတယ်ပြီးတော့မှဂွန်ဒွန်ဂန်ရှိတယ်နောက်အန်ထရီကတော့ထုံးစံတိုင်းသူ့ရဲ့ပုံစံနဲ့ခက်ချမ်းချမ်းကစားတဲ့အချိန်မှာဂျာမနီတဲ့ကအခုကျွန်တော်ပထမပိုင်းပြီးသွားတယ်ဗျာပထမပိုင်းပြီးသွားတဲ့အချိန်မှာဂျာမနီလုံးပြသွားတဲ့ခရုရဲ့စွမ်းဆောင်တွေကကြောက်ဖို့တော့ကောင်းတယ်အဲ့ဒါကတော်တော်လေးကောင်းတာအခုဂျာမနီဆိုရင်ဒီပွဲမှာဂိုးပြတ်ပေါ့လေစကော့တလန်ကို5ဂိုးပြတ်နိုင်တယ်ဥမာအမရီချန်ဆိုရင်ဒါဘရူနီကမှဂျာမနီကန့်ကိုရောက်လာခဲ့တာဖြစ်ပြီးတော့အခုတောက်ကြနေမှာဂိုးသွင်းတယ်ဒါကအခုဂျာမနီကအခုလက်ရှိမှာပေါ့လေယူရိုတမိုင်းတစ်လျှောက်ပေါ့လေ1960ခုနှစ်စတဲ့ချိန်ကနေလက်ရှိချိန်ထိယူရိုတမိုင်းမှာပွဲစဉ်တွေအားလုံးထဲမှာဒါဂိုးပြတ်ဆုံးနိုင်ပွဲတွေကတပွဲပဲဒါအများဆုံးနိုင်တာကယူဂိုစလာဗီးယားကိုဒါဘယ်လိုပြောမလဲအတုံးကနယ်သာလန်က 6-1 နဲ့တခါနိုင်မှုတယ်ပြည်သစ်ကဘယ်ဂျီယံကို1984မှာ5ခုပြတ်နိုင်လို့ဒဲမတ်ကယူဂိုစလာဗီးယားကို5ခုပြတ်နိုင်လို့ဆွီဒင်ကဘူလ်ဂေးရီးယားကို5ခုပြတ်နိုင်တယ်အဲ့ဒါကယူရိုတမိုင်းပြီးတော့စပိန်ကဆလိုဗက်ကီးယားကို2020မှာနိုင်တယ်အဲ့နောက်ပိုင်းမှာဂျာမနီက5ပြတ်ဆုံးနိုင်ပွဲဖြစ်လို့သူတို့တမိုင်းတစ်လျှောက်ယူရိုမှာဒါ4ခုတွင်းနိုင်တာဒုတိယအခြေအနေပဲမူဆီယားလာဆိုဒီပွဲမန်တော့တမိုင်းရရှိသွားခဲ့ပြီးတော့တိုနီခရုရဲ့ passing rate နဲ့ဒါကစားပုံတော့တော်တော်လေးကြောက်ဖို့တော့ကောင်းတယ်အခုလက်ရှိမှာGermany အသင်းကဘယ်လိုပြောမလဲဆိုတော့ဒီပြိုင်ပွဲမှာ champion ဖြစ်နိုင်တဲ့အသင်းဖြစ်အားလုံးသတ်မှတ်ထားကြသလိုဒီပွဲမှာလည်းတော်တော်လေးစွမ်းဆောင်ရည်ကောင်းတယ် Germany ကို question က Germany အသင်းရဲ့လက်ရှိနေထားပေါ့လေအခုလက်ရှိမှာ Germany ရဲ့ရှေ့နယ်လောက်ညီညွတ်မှုခံစစ်တိုက်စစ်ကွင်းလေဘာမှပြောစရာမရှိအခုပြကျွန်တော်တို့ဒုတိယပိုင်းမှာဆိုရင် Leroy Sané ဝင်တယ်နောက်ကျွန်တော်တို့အခုပြောတယ်ဟိုမူလာဝင်ကစားလို့ရတယ်နောက် Emery Chan ဝင်တယ်နောက် Nicolas Focus ဝင်တယ်သူတို့မှာအရင်အားတောက်တင်နေPascal Gross ဝင်တဲ့သူ့မှာ option မျိုးစုံရှိတယ် Germany ကဒါအခုလက်ရှိ Musiala ရဲ့ခြေစွမ်းဆိုတော်တော်လေးကောင်းတယ် Florian Vex ဆိုရင်လာမယ့်ရာသီမှာတန်တရာဘယ်သူနဲ့မှမရလောက်ဒီတိုင်းဆိုဒီ Chadli ကလည်းဒီတက်ပုံကောင်းလာဖို့ရှိလို့ Musiala ရဲ့ဘလုံးဆွဲထွက်ပုံလှရှားပုံကလည်းကြောက်ဖို့တော့ကောင်းတယ် Germany ကို Euro ပြိုင်ပွဲဒီပထမပွဲပြီးရင်တော့ပြောဖို့တော့စိုးသေးတယ်ဒါပေမဲ့ Germany ကို Champion ဖြစ်နိုင်မယ်လို့ထင်တာ Germany သင်းဒါဘောလုံးရှင်ပေးတတ်တယ်ဘလို့ဖွဲ့ဘဲကိုကစားခဲ့တဲ့ခြေစွမ်းစကော့တန်တော်တော်လေးညံ့ပါလေဒါပေမဲ့ Germany Champion ဖြစ်နိုင်တာဘလို့ထင်ကြလဲဘလို့ပေးတတ်တယ်ဒါကိုမမဝေရောက်မှတ်ချက်ပြပါအားလုံးကျေးဇူးတင်ပါတယ်